တာကြောင့်မသွားချင်တော့ဘူးမိမေဘာဖြစ်လို့လဲဆိုတော့စုံညီပွဲတော့အတွက်ကျောင်းသားတယောက်ကို15,000ကျပ်ပေးဟမယ်လို့ဆိုလာလို့ပါမိမေအရင်သူများအိမ်မှာအဝတ်လိုက်လျှော်ကြီးကျောင်းသမင်းဘူးတော်နတ်မလာဟိုမနေထည့်ပေးနေရတဲ့မုတ်ဆိုးမမေမေကိုအဲ့ဒီ15,000ကျပ်ကိုတာဘလို့တောင်းရမလဲမေမေကျောင်းထွင်ကလေးကရေအိုးဖိုးတမျက်စီးဖိုးကျောင်းစစ်လာလို့အဲကန်စရိတ်တရင်ကျွဆရာကနိုးဖို့ကထိန်အတွက်တင်ငန်းလူဖို့တလားမျိုးမယူအောင်ပိုက်ဆံပဲကောက်နေကြတာပါမေမေရဲ့ကထိန်တုံးကမတက်နိုင်ဘူးလို့အမေကိုယ်တိုင်ဆီယာမကိုတွားပြောတော့ဘာသာရေးကိစ္စလုပ်နေတာစိတ်မပါရင်ထားလိုက်တော့လို့ပြင်ပြောတဲ့အခါအမေမျက်နာပေါ်ကရှက်ရွံ့ကြောက်လန့်မှုကိုတားဒီဘဝမမေ့နိုင်ဘူးမေမေရဲ့အတန်းထဲမှာပိုက်ဆံမရှိတဲ့တားလူလိုကလေးတွေကိုတော့ဆီယာမကအမြင်နှိမ်တယ်ဒါပေမဲ့သူ့စီမှာကျူရှင်တက်တဲ့မင်းခန့်တို့ဝီယန်တို့ကိုတော့တားလီနဲ့ဖူးဖူးမုံမတပ်ပဘူးမိမိရဲ့ဘာလို့လဲဆိုတော့သူတို့ကအလှူငွေတိုင်းကိုပိုလှူနိုင်လို့ပါမိမိရဲ့အခုစုံကြီးပွဲတော့မှလဲပုံမှန်ចောင်းသား15,000ဆိုသူတို့က3,500လှူတဲ့တိုင်းရင်သားအကဝင်ဖို့အင်ဂျီကြီးက1,000နဲ့ပိုက်ဆံပို့လှူတဲ့မိဘတွေကဝစ်ကောင်းစားလေတွေနဲ့ရှေ့ဆုံးကပွဲတက်ရမယ်တဲ့မိမိရဲ့ပိုက်ဆံမတတ်နိုင်တဲ့သားတို့ကတော့မနစ်ကလိုပဲချစ်တောင်းမပါတဲ့အသားတို့နှုတ်စိမ့်ခုတ်ဆွဲအည်ချဲကိုတယောက်တပွဲစားပြီးခုံသိမ်းရမှာပါပဲမိမိရဲ့ပိုက်ဆံတတ်နိုင်လို့လှူတာကိုသားအဖြစ်မမြင်ပါဘူးမိမိရဲ့ဒါပေမဲ့အတားပထမရွှေရောင်စုတစိတ်ဒုတိယစာအိတ်ထဲ2,000တတိယ1,000ဒါကလို့ရဲဖို့ကောင်းလွန်ပါပဲမိမိရဲ့တားတာဆီယာမစီမှာကျူရှင်တက်ရရင်ပထမဆုံးတေချာပါရမယ်လို့တားယုံပါတယ်မိမိရဲ့ဒါပေမဲ့တနေ့စာတနေ့ကြက်ရတဲ့တားကဂိမ်းအငယ်စော့အထိအနီးကမှမေးခွန်းရတဲ့မင်းခန့်တို့ဝေယံတို့ကိုမရှင်းနိုင်ပါဘူးမိမိရဲ့အဲ့ဒီလိုခွဲခြားဆက်ဆံမှုတွေများတဲ့အစိုးရကြောင့်မှတားမပြောတော့ပါဘူးမိမိရဲ့ပညာတက်ရင်ဘာဖြစ်မှာလဲမိမိကျောင်းဘေးမှာစိုက်ကားနဲ့ရေတန်းပို့တဲ့ကိုကြီးစိုးနိုင်ကတနေ့3,500တလ10တင်းကျော်ရနေချိန်မှာထိပ်ပန်ပွားရကိုမျိုးထက်ကဖုံးဆိုင်မှာတလ3,800နဲ့အောက်ခြေသိန်းလုံနေရတယ်တဲ့မိမိရဲ့အဲ့ဒီတော့ပညာမတဲ့ရင်ပင်မဲရမယ်ဆိုတော့မိမိစကားကိုတော့တာမယုံချင်တော့ဘူးမိမိရဲ့ဒါပေမဲ့စုံညီကြီး15,000ကိုတော့ရအောင်ရှာပေးပါမိမိအကျွေးနဲ့ပဲဖြစ်မောင်းမတဲ့ဆီယာမမျက်နှာကိုအတန်းထဲမှာမျက်နှာချင်းမဆိုင်ခြင်းလို့ပါမိမိရဲ့စုံညီပွဲတော်မဟုတ်တော့ပဲဆီယာမတွေအိတ်ဖောင်းတဲ့ပွဲတော်လို့ပဲနာမည်ပြောင်းလိုက်ချင်ပါတယ်မိမိရဲ့စုံညီကြီးမပေးနိုင်တဲ့ចောင်းသားတဦးရဲ့ခန်းစားချက်မှရေးထွယ်ပါတယ်